ညချင်းနာကံမောစာမီနီဗန်နေခင်းကြောင့်တောင်လူရဲခံရမှုဟာနှစ်လကျော်ကြာမြင့်လာတဲ့အထိတရဲခံကိုဖော်ထုတ်နိုင်ခြင်းမရှိသေးပဲစုံစမ်းနေဆဲဖြစ်တယ်လို့ပြည်နယ်ရဲတပ်ဖွဲ့ကပြောပါရယ်လူရဲခံရမှုနဲ့ပတ်သက်တဲ့အချက်အလက်များမှတ်တမ်းများကိုစစ်ဆေးနေပြီးဖမ်းဆီးရရှိနိုင်အတွက်ဗပောင်းဆောင်မှဆောင်ရွက်ခဲ့ကြောင်းတန်တရာလူသုံးဦးကိုယမန်ယူစစ်ဆေးခဲ့ခြင်းများရှိခဲ့ပေမဲ့လက်ရှိအချိန်ထိဗန်ဒများတိုက်မှုနဲ့ပတ်သက်လို့တအူးတယောက်မျှဖမ်းဆီးချုပ်နှောင်ထားခြင်းမရှိဘူးလို့ကချင်ပြည်နယ်ရဲတပ်ဖွဲ့မှရဲမှူးကြီးစော်ခင်အောင်ကပြောပါရယ်2018ခုနှစ်ဇန်နဝါရီလ23ရက်နေ့ညနေ3နာရီခွဲအချိန်ခန့်ကဈေးပိတ်နေတဲ့အချိန်မှာမြစ်ကြီးနားမြို့မင်းရဲရက်ကွက်ဈေးတက်အပေါ်ဒက်ရှိကံမောဆမီနီဘတ်မှာဒေါ်နန်းအေးအေးတင်းနဲ့ဘဝင်နန်းငါတို့ဟာညနေ3နာရီအချိန်ခန့်မှာဗန်ပေးဖာကြားတကားများပိတ်ပြီးဗန်ရှိမှန်တဲ့ချက်သားဖွင့်ပြီးစီးရင်ပိတ်နေခဲ့တယ်လို့သိရပါတယ်။အဲဒီအချိန်မှာမျက်နာမှာမတ်စ်အုပ်လျက်လူငယ်လေးဦးစီတန်းဝင်ရောက်လာပြီးရှေ့ဆုံးမှဝင်ရောက်လာတဲ့လူငယ်ကအတူစစ်မတိရတဲ့အနှစ်ရောင်တနက်အတူဖြစ်ဗန်လုံးကျုံရီဥဖြည့်ဖြူအောင်အချိန်မီကျန်လူများကိုရိုက်နှက်ကဗန်ဝင်နန်းများအားကျမ်းမြေမှာမှောက်ထားခိုင်းကြောင်ဗန်ကောက်တာကျမ်းမြေမှာထားတဲ့ကံမောစတစ်စိမ့်ပါကျကျအိနှဲ့အလက်တဲ့ဘန်ွေချက်သိန်း920ကျပ်ခန့်ကိုယူဆောင်ပြီးလက်ကင်ပုံ3လုံးသာရတဲ့အတွက်ဝန်ထမ်းများရိုက်နှက်ခဲ့ကြောင်ဘန်အတွင်းတက်ဆင်ထားတဲ့ CCTV ကင်မရာဆက်များကိုလည်းဖြိုယူပြီးမော်ဂျီလျင်တက်ပြစ်မယ်လို့ချင်းချောက်ပြောဆိုကဘန်ရှိမှန်တကားလက်ကင်ကွင်အားကျိုးဖြင့်ချီကဘာကြတကားအပိတ်၍တော့ပေါက်မှာဘောပင်ဖြစ်ထိုးကထွက်ပြေးသွားခဲ့ကြောင်ရဲစခန်းမှတ်တမ်းများအရာသိရပါတယ်အဲ့ဒီနောက်ဒေါ်နန်းအေးအေးတင်းမှဘန်မီနေဂျာဒေါ်ရင်ရင်မှအားဖုံးဆက်ခေါ်ပြီးသူတို့ရောက်လာချိန်မှသာလူယူသွားတဲ့ဖုံးသုံးလုံးကိုဘန်တွင်းထားရတဲ့အမိုက်ပုံးမှာစင်းကက်များနှုတ်၍ရေလောင်းခဲ့တာကိုတွေ့ရကြောင်းထွက်ဆိုချက်မှတ်တမ်းများအရာသိရပါတယ်။ဖြစ်စဉ်နဲ့ပတ်သက်ပြီးဈေးတက်မီနီဗန်ဌာနတာဝန်ခံဒေါ်နန်းအေးအေးတင်းကတရားလိုပြုလုပ်ကတိုင်းတဲ့နဲ့အတွက်မြစ်ကြီးနားမြို့မှာ ES ကမှပါ13မြင်းဆောင်2018ရာသတ္တိဥပဒေပုံးမှာ349မြင်းဆောင်114ဖြင့်အမှုဖွင့်ရေးယူခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။